မန္တလေးတိုင်းမိထီလာမြို့နန်းတော်ကွန်ရက်ကအဆောက်အဦရန်ရယဝင်းအတွင်းဒီဇမာလ23ရက်နေ့ကဝဏ္ဏအိယာဆောက်လုပ်ရန်ဖောင်ဒေးရှင်းလိုင်ကျင်းမြေတူးရာမှာစစ်ကြံပုံးတီဟောင်းတစ်လုံးတွေ့ရှိတယ်လို့မိထီလာမြို့မှရဲစခန်းကနေသိရပါဗါဒေမိထီလာမြို့မှရဲစခန်းတာဝန်ကျရဲအရာရှိတဦးကတန်ကြီးတက်နေတဲ့စစ်ကြံပုံးတီဟောင်းတစ်လုံးကိုတွေ့ရှိခဲ့တဲ့အတွက်ကြောင့်စစ်မြေပြင်အင်ဂျင်နီယာတပ်ကိုလွှဲပြေးလိုက်ပြီလို့ပြောပါတယ်ဆောက်လုပ်ရေးရန်ရယဝင်းထဲမှာအစာအတော်နဲ့စေဝါကွက်ကဲဥစည်းဌာနအတွက် လီဂန်တွဲနှစ်ထပ်ဆောင်ဝဏ္ဏအိယာဆောက်လို့ရံဖောင်ဒေးရှင်းလိုင်းချင်းမြေတုရမှာအနှစ်6ပေအရောင်မှာလူခင်ကြီးယွာမှာနေတဲ့ပယံလို့သူကိုထုံးကစစ်ကြံဘုံဒီဟောင်းတစ်လုံးကိုတွေ့ရှိခဲ့တာပါတန်ကြီးတက်နေတဲ့ဘုံဒီဟောင်းကလုံပတ်10လက်မအလျား14လက်မရှိပြီးတော့အသုံးပြုလို့မရတော့ဘူးလို့သိရပါတယ်ရှင့်